ဖွံ့ဖြိုးတိုးတက်ရေးအတွက်မြို့ပြစီမံကိန်းတွေတည်ဆောက်နေတာကြောင့်ရှေးဟောင်းယဉ်ကျေးမှုအမွေအနှစ်တွေရှိရာရန်ကုန်မြို့ဟာစိုးရိမ်စရာဖြစ်လာနေပါတယ်။ဒါတွေကိုစိုးရိမ်လာတဲ့အတွက်ပညာပေးဟောပြောပွဲတစ်ခုကျင်းပခဲ့ပါတယ်။ရန်ကုန် Heritage Trust ကရှေးဟောင်းဆောင်တွေမပြောက်ပြက်ဖို့အစိုးရရောပြည်သူပါထိမ့်သိမ်းကာကွယ်ဖို့အတွက်ပြုတင်တည်ထားရမယ့်ချက်တွေကိုတင်ပြဆွေးနွေးခဲ့ပါတယ်။ဥပဒေနဲ့ကာကွယ်မယ်ဆိုရင်ဟောင်းတိုင်းလည်းမပြည့်စည်ပါလို့ဆိုပါတယ်။ဆောက်လုပ်ရေးလုပ်ငန်းဖွံ့ဖြိုးလာတာမြို့ပြဖွံ့ဖြိုးလာတာကဒီအပေါ်မှာသက်ရောက်မှုရှိတယ်၊ချိန်ကြောက်မှုရှိတယ်။ဒါပေမဲ့လည်းဒါကိုစောစောကသဘောပေါက်ထားရတယ်။အကုန်လုံးကထိမ့်သိမ်းရမယ်ဟာကိုထိမ့်သိမ်းရမယ်ဖြစ်အောင်ထိမ့်သိမ်းမယ်ဆိုတဲ့ဟာကိုခံယူထားတယ်ဆိုလို့ရှိရင်တော့ဒါကဟိုကာကွယ်နိုင်တာပေါ့၊ကျူတင်ကာကွယ်နိုင်တာပေါ့။မသိလိုက်ပါတာဆိုရင်တော့ဒီလိုပဲဟိုပါသွားနိုင်တယ်လေဆိုတော့ဒီဟာကအစိုးရအနေနဲ့တာဝန်ရှိတဲ့လူအနေနဲ့ရောအတခါဒီမြို့ပြစီမံအုပ်ချုပ်နေတဲ့မြို့ရောရန်ကုန်မြို့ရောစီရင်တာယာကြီးတို့အဖွဲ့အစည်းမျိုးတာဝန်ရှိတဲ့လူတွေအနေနဲ့ရောနောက်တစ်ခါဒီဆောက်လုပ်ရေးလုပ်ငန်းရှင်တွေလို့ပေါ့ဒီအများပြည်သူတွေကဒါတွေကိုတိုက်ရိုက်တာဝန်ရှိတဲ့လူတွေရောနောက်တစ်ခါအများပြည်သူတွေကိုယ်တိုင်ကလည်းတရားဟိုတံမိုးထားလေးထားမယ်ဆိုလို့ရှိရင်တော့မပြောင်းပြက်ပဲနဲ့ဖွံ့ဖြိုးတိုးတက်နိုင်တဲ့နည်းလမ်းတွေရှိတာဒါကအကုန်လုံးပါဝင်သဘောပေါက်နေမှရမှာလေ Perseverance Sense အနုပညာပြခင်းမှာကျင်းပတဲ့ဒီဟောပြောဝေကူစီစဉ်သူမဝတ်တန်ကတော့အစာဦးရရဲ့တမိုင်းဟာစိတ်ဝင်စားဖို့ကောင်းပြီးပျောက်ကွယ်သွားခဲ့ရင်ရန်ကုန်ဟာရန်ကုန်မဟုတ်တော့မှစိုးရိမ်နေလို့လဲဆိုပါတယ်ကျမမှာဘယ်လိုအပန်းအမြင်ရှိရလဲဆိုတော့ဒီလိုဒီကစ္စန်ရဲ့အစာဦးအကြီးလုံးဝမကြိုက်ဘူး။ဘာဖြစ်လို့မကြိုက်ဘူးလဲဆိုတော့ဒါပေမဲ့ဒါကျွန်မအမြင်ပဲ။ဒါပေမဲ့ကျွန်မတင်တဲ့ကဒီရန်ကုန်မှာထူးဆန်းတဲ့ကအဲ့ဒီရှေးခေတုံးကဆောက်တဲ့အဆောက်အဦး။ဒီလိုအဆောက်အဦးအသစ်ကတွေကမြို့ကြီးတိုင်းမှာတွေ့နိုင်တယ်။ဒီတိုကျိုမှာလိုပဲဖြစ်ဖြစ်စင်ကာပူမှာပဲဖြစ်ဖြစ်မြို့တိုင်းမှာတွေ့နိုင်တယ်။ထူးမဆန်းတော့လုံးဝထူးရှေးတာမပါဘူး။ပြီးတော့အဲ့ဒီအတိုင်းမှာနေတာတကယ်တော့မကောင်းဘူးအရင်ပူတယ်ပြီးတော့ခနာပဲခလာတယ်မကြခင်ဆိုမလာတော့ဘူးအဲ့ဒီဟောင်းအရင်ဟောင်းတဲ့ဂျမိုင်းဘာတဲ့အဆောက်အဦးတွေကအခုအထိအရင်လှတယ်